ပရိသတ်များလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးခြင်းတဲ့သတင်းကြောင်းရာလေးကတော့လော်ကီလောကုတ္တရာအပူတွေနဲ့ကင်းဝေးရောင်သာသနာပောင်တဲ့ကိုဝင်သွားခဲ့တယ်။တရုတ်ဆောင်မိုးရန်စွန်ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။တရုတ်ဆောင်မင်းသားကျော်မိုးရန်စွန်ကတော့ဗီဒီယိုဇာတ်ကားတွေရိုက်ကူးရင်းနဲ့ပရိသတ်လက်ခံအားပေးခြင်းကိုရရှိခဲ့တဲ့တရုတ်ဆောင်တစ်ယောက်ဖြစ်ပါတယ်။မိုးရန်စွန်ဟာပြီးခဲ့တဲ့2021ခုနှစ်မှာဆေးရနာရှင်တိုင်းဝိုင်းနဲ့ဆက်နွယ်နေပြီးသူကိုယ်တိုင်ကလည်းစစ်တပ်အားပေးသူတစ်ယောက်ဖြစ်တာကြောင့်ပြည်သူတွေရဲ့ဝေဖန်မှုကိုပြင်းပြင်းထန်ထန်ခံခဲ့ရပြီးသူရဲ့ဖခင်ဟာလည်းပြည်သူတွေရဲ့ကဲ့ရဲ့ခြင်းကိုခံခဲ့ရတာဖြစ်ပါတယ်။လက်ရှိအချိန်ထိလည်းစကားရိုက်ကူးမှုတွေမရှိသေးတဲ့မိုးရန်စွန်ဟာဒီကနေ့မတ်လ16ရက်နေ့မှာတော့သူပြုပစ်ခဲ့တဲ့ကုသိုလ်လေးတွေကိုမျှဝေလာခဲ့တာဖြစ်ပါတယ်။မိုးရန်စွန်ကသာသနာပေါင်းသူတခဏဆိုပြီးဖုန်ကြီးဝတ်ပြီးကုသိုလ်ရှာသွားမယ့်အကြောင်းကိုပရိသတ်တွေစီပြောပြလာခဲ့တာဖြစ်ပါတယ်။မိုးရံစွန်ကတော့လောကီလောကုတ္တရာအပူရိကင်းဝေးရာသာသနာပေါင်းတဲ့ကိုဝင်ပြီးတရားဟထုတ်ကကုသိုလ်ရေးပြုလုပ်သွားမှာဖြစ်တယ်လို့ပြောဆိုလာခဲ့တာဖြစ်ပါတယ်။တရုတ်ဆောင်မိုးရံစွန်ဟာယခုနှစ်လာမယ့်တကြံအတွက်ပွဲတွေလက်ခံထားပြီးဖြစ်ပေမယ့်ရုတ်တရက်ဆိုသလိုသင်ငန်းဝင်သွားခဲ့တာကြောင့်မိုးရံစွန်ရဲ့မိဘတွေကတော့နားမလည်နိုင်ဖြစ်ခဲ့ကြရတယ်လို့ဆိုပါတယ်။သားဖြစ်သူသာသနာပောင်ဝင်တဲ့အကြောင်းနဲ့ပတ်သက်ပြီးဖခင်ဖြစ်သူဦးကျော်စရာကသူ့ဘယ်နဲ့ရဲ့ဝတ်မယ်လို့ကိုမပြောတာ။ဒီမနက်ဖုန်ကြီးဝတ်မယ်ဆိုလို့ချက်ချင်းစီစဉ်ပြီးဝတ်ပေးဖြစ်တာပါ။တကြံမန္တလေးမှာတချင်းဆိုဖို့ပြောထားတာရောဘလို့စီစဉ်မလဲမေးတာတော့သူကအခုချက်ချင်းပဲဝစ်ချင်တာဒီကြားထဲလဲလုံးဝမလာခဲ့နဲ့နှစ်ပတ်တိတိနေမှာသူ့စီကိုပြန်လာခဲ့ပါလို့ပဲပြောတယ်ဟုဖြေချခဲ့တာဖြစ်ပါတယ်ယခုနေ့တကြံဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်၃နှစ်မြောက်ကြာရောက်တဲ့တကြံဖြစ်ပြီးပြည်သက်ပြည်သူတွေကိုလည်းမပါဝင်ချဖို့အတွက်တော်လိုင်းအင်အားစုတွေကနှိုးဆော်ထားတာလည်းဖြစ်ပါတယ်ဒါပေမဲ့လည်းစစ်တပ်ထောက်ခံတဲ့ဥပညာရှင်တော်တော်များများကတော့ဒီတကြံပွဲကိုဆင်နွှဲပွဲအတွက်ပြင်ဆင်နေခဲ့ကြတာဖြစ်ပြီးတရုတ်ဆောင်မိုးရံစွန်အနေနဲ့တကြံအတွက်ပြင်ဆင်ပြီးခါမှာယခုလိုကောက်ခါငင်ကဖုံးကြီးဝစ်သွားတဲ့အတွက်ပြည်သက်တွေကလည်းဝေခွဲမရဖြစ်နေကြတာဖြစ်ပါတယ်